17 ကီလိုလောက်ရှိတဲ့အင်္ဂါပိုးတဲ့ပစ္စည်းတွေကိုဘလိုင်းပေါက်လို့ဖောက်ပါမယ်ရှင်။ပိုးခါကတော့17 ကီလို4,800လောက်ကျပါတယ်ရှင်။ဂျပန်ဘက်ကတော့ရန်2000ကျော်လောက်ရှိရပါတယ်ရှင်။ဒါပါရှင်။ဒီမှာအခုဘလောက်ရန်တော့ကျွန်မပဲ delivery ရောက်လာတယ်မြန်မာပြည်ကပို့လိုက်တဲ့ပစ္စည်းတွေရောက်ပါတယ်ရှင်။တစ်ပတ်လောက်တော့ရှိမယ်ထင်တယ်။ခမန်းရက်ထက်2ရက်လောက်တော့စောရောက်လာတယ်။အဲ့ဒါကိုအခုဖွင့်ကြည့်မှာပါ။ဘာတွေထည့်ပေးလိုက်လဲ။ဘလိုင်းပေါက်ပုံစံပေါ့နော်။ဒီနားရောက်မနေသွန်းလာရတယ်။ဒီဆန်နဲ့ပို့လိုက်တာထင်ပါတယ်ခွာပြဲရအတော့ခတ်နေ။တော့ခွာပြီးရဲ့တကားလာမှာတော့အခုပထမတစ်လွှာဖွင့်ရှင်ဖွင့်ချင်းပါတယ်မန္တလေးမြို့အကောင်တိတ်ကအရှိဆုံးမြန်မာရိုးရာလက်ဆောင်မိမိခင်ဟုတ်ကဲ့ထိုးမုံစားခြင်းနဲ့ပြောထားတာပါရှင်မစားရနည်းနည်းလောက်ရှိပြီမို့လို့ပါငငယ်လေးတွေကဘီစကစ်ဆိုရင်းနဲ့ပါတော့စားတော်တော်ကြိုက်ခဲ့ဘူးလေအပေါ်မှာတော့မုံဒီကျမအင်္ဂလိပ်ရှောင်းကပြောတာဖြစ်ပါတယ်နောက်လာမှာတော့နှမ်းယူတွေပါကျမကထညက်နဲ့လုပ်တဲ့မုံငယ်အရင်ကြိုက်ပါတယ်ကြီးလုံးနဲ့နော်ငါဖားမှလားမသိငါဖားမှငါပြေးတော့တကယ်စိုက်ကြီးပဲဒါတော့ကျမတို့ရဲ့လေကထွက်တယ်ပေါ့နော်င6တေငရန်6ပေါ့နော်ငရန်6ပဲဒါပေမဲ့မတရားချိုးတာကျမဘွားမှာအကောင်းဆုံးငရန်6ထဲမှာပါပါတယ်ဘူးတကောင်မှရတာပါမတရားစားကောင်းပါတယ်ဒီမှာလည်းနောက်တစ်ထုပ်ဒါကိုခန်းချင်းဒီထောင်းနေပဲဖြစ်ဖြစ်ပေါ့နော်ချင်မောင်ကြော်ပါနဲ့ဖြစ်စား special မိုက်တယ်ငနီတူ6S တုံးကြီးတွေဖြစ်ပါတယ်ရှင်ဒါတော့အရင်ကကျမမေကျမကိုထည့်ပေးရပစုံ6ကိုအဲ့လိုပစုံထုတ်ကြီးလောက်ရှိရကြီးကြီးလုံးဝပစုံထုတ်ကိုပစုံ6လောက်ထားလာအောင်မရအဲ့လိုအကြီးကြီးလည်းမြင်ဘူးတယ်ငယ်တွေကကြိုက်တဲ့ရှူရှဲလက်ဖက်ပေါ့နော်အဲ့မှာကြိုက်ဆောင်လို့ကိုပလေးတာပါပဲကြော်စမ်းနေကျက်6ကျော်လို့ဝတ်တနေလန်းကျော်လို့ပြင်ပြမှာပါလေအဲ့လိုမျိုးတွေပြောညီမလေးကပြောရဲသူကိုယ်တိုင်ပဲထောင်းပေးထားငယ်ဦးဒီကျမအရင်ငယ်ဦးဒီ6000စားခြင်းနဲ့ပြောလို့သူကိုယ်တိုင်လက်ညောင်းခံပြီးထောင်းထားပေးတာတဲ့ချစ်ဆိုပါလို့မှာပါအရင်ကျော်အစိတ်ရောညီမလေးကစိတ်ပူလို့လည်းပတ်ဝန်းပုံလေးပါလေသူမှဝတ်ချက်မပေါအောင်လို့လေစုံအိမ်ခဲ့ငရန်6အချိုးကင်းနဲ့ငပိထောင်းတာစားဖို့တမျှတွေမှာလုံးဝအကောင်းဆုံးပဲမတရားကောင်းတာဘာမှမလို့ထမင်းနဲ့ဒါပဲလို့တောင်းတန်ဝင်ညွန်းတော့ကောင်းတဲ့ငပိထောင်းမှာပေါ့။ဒါကစပိုင်းတော့ကျွန်မထင်းရက်တိုင်နေပြီလို့ကျွန်မထင်းရက်ကိုအချင်းဒီမှာလဲတုံးတယ်နောက်ပြီးတော့ထင်းရက်နဲ့လုပ်တဲ့ဟာဆိုပါမဆိုကျွန်မအကုန်ကြိုက်တာ။တရုတ်စားစားတွေထိုင်းစားစားတွေကြိုက်တယ်။ဒါပေမဲ့ကျွန်မဗမာမုံနေဆိုအရင်ကြိုက်တာ။အခုဒါချင်းမောင်ကျော်တဲ့အဲ့ဒါစလုံးကြီးတွေရောပါတော့တာ။အစုံထုတ်တော့ချင်းကပိုကောင်းတယ်တဲ့ချင်းမောင်ကျော်မှဆိုရင်ဆို။တုံးကြီးကြီးလည်းရှိရင်ဘာပဲလုပ်စားလုပ်စားရတယ်။အဲ့ကျွန်မအရင်ကျွန်မဂျပန်တောင်းမဲ့ဆိုကြရလေအဲ့ဒီရဲ့ကတာချင်းဆက်တွေရောဝယ်အဲ့ဒီရဲ့ပြီးရင်ဒီလိုလေးထုတ်ဆက်တွေရောအကုန်ဝယ်ပြီးတော့အဲ့လိုပဲပို့တာအရင်ကတည်းကလိုအပ်တဲ့တောင်ပို့ပါတယ်အဲ့ဒါလုပ်ပြရတယ်တန်ပြရတယ်ချင်းစော်ခါဟင်းတခြားဟင်းတွေမတောက်တက်ခင်မှာကြရကျွန်မဒီချင်းစော်ခါတေးဟင်းတွေရှင်းရပြီနော်ဒါပေမဲ့အဲ့တော့ချင်းစော်ခါတေးမို့ဒီလိုမျိုးမုံငင်း6လေးတွေအရှင်းပြပါမှာဆိုဒီလိုမုံငင်းကို6မှာလောက်ထားတဲ့အချင်းဟင်းကျွန်မအဲ့ဒါပဲစားတိတ်မှတေးရွက်တွေမစားဘူးကြက်ကြော်နေတာလောက်ပဲစားတတ်တာငယ်တော့စလုံးကြီးကလည်းကောင်းတယ်ညွှန်းနေပေါ့နော်ဒါချင်းပန်းကျော်ဒါငါရခိုင်ချက်ငါရခိုင်ချက်ကိုတော့ကြိုက်တယ်အဲ့ပြီးတော့ဒါကျတော့ပါပါလေမြချင်းဟင်းရေးတဲ့ဒီနောက်ကကြော်မုံတွေအဆောင်စိနေပါစေအကုန်ထုတ်ပို့လိုက်ဒါကြောင့်ဂျပန်မှာနာမည်ကြီးနေမှာဒါကိုလေးနဲ့ထက်စားပါတယ်ဒါတော့ကျေးဇူးပေါ့နော်မလာရှောင်းကောင်းနေတယ်မျိုးလားဒီမှာလဲမာလာတွေပါလေအမလေးနနွေးမုံတွေရောအရင်ကယူလာတဲ့ဟိုင်တော်မှာနည်းနည်းကြော်နေပြီတဝက်ကြံနေရမကောင်းနေတဝက်တောင်မကောင်းဒီလိုအားထည့်ပေးတယ်ဒီမှာကဘာအဆင်တန်းပြီအရင်ကကျမတို့နေဘက်ကထွက်တဲ့ဟာတွေတော့ငါလာမသိကျမမှာမတရားကောင်းတာဒီလောက်ကြည့်တော့မလို့အောင်ညီမကဘာအဆင်တန်းပြီကျမလေထွက်တိုင်းလည်းကြိုက်ပါတယ်လို့ဒီထဲမှာတော့စုံစီနှဖားပေါ့နော်ထပ်ထုတ်အောင်မှဒါလေးကကြည့်နေရမျိုးစုံပဲမာလာအနည်းတွေရောအနေမုံအဆမ်းမုံဒီမှာကျမညီမလေးကပြောကျမကိုချက်ချီတော့တိုးတဲ့နာမည်ချင်းနေလို့စားရအောင်လို့ဆိုပြီးအထုံစကိတွေရောပါတယ်အကုန်ပါရတယ်ဒီထုတ်ပြီးကနေပြန်ဖောင်းမတေးသေးလေးထွက်လာအောင်မတေးအိမ်မှာလည်းကြံနေအရင်ခောက်ခိုက်ထည့်ပေးရမှာဒီနန်းကားကြော့တော့ပြန်ဒီမှာတစ်ခါလေးပြောချင်တာမင်းကလေးတို့အရန်တဲ့ပါတယ်ဒါတော့ကျမရဲ့ကိုလေးကိုတာပစ္စည်းလေးတွေဖြစ်ပါတယ်ရှင်ကြီးရဲကနေမှတက်ထွက်လာတဲ့ဟာတွေပါရှင်ဒါတွေမင်းကလေးတယောက်ရဲ့လိုအပ်ချက်တွေကလည်းများလိုက်တာခေါင်းစားချေဆုံးတော်တော်များတယ်ပစ္စည်းရောက်လာတော့အထဲမှာဘာတွေပါမလဲဆိုတာဘလိုင်းပေါက်ဖောက်ရတယ်လို့ပဲပြောဖို့ကောင်းတယ်။ရဖြည့်ဆည်းပေးတဲ့မိဘတွေကိုလည်းကျေးဇူးထူးတင်ပါတယ်။တပံပြန်ပြီးလည်းမတောင်းမတမကြောက်မကြထားတဲ့ဘဝရောက်ပါစေ။ဗီဒီယိုဆုံးသက်မှာအချက်ကလေးနဲ့ဗီဒီယိုကောပြောထားတာလေးတွေအမှတ်တရအနေနဲ့တင်ထားပါတယ်ရှင်။ကြည့်ရှုပေးသူအားလုံးကိုလည်းကျေးဇူးထူးတင်ရှိပါတယ်ရှင်။